အေးဖေရတန်ရလက်ထောက်ကောင်းသောရေးသားမှုနဲ့ကိစ္စဆိုင်ကိုရရေးတီသူဟာလေးနဲ့အသက်နဲ့ရင်းရချစ်တီဆိုချင်းဒီဒါလေးကိုနားထောင်ကြည့်ပါခင်ဗျာချစ်တီတယောက်ကိုတယောက်အသက်နဲ့ရှင်ချစ်ကြပါသည်ကျင်နာကြပါသည်တေရာသာဖွယ်သုံးလုံးကဆိုပါမည်အသက်ဆိုသည်ဘဝတစ်ခုရဲ့အတိုင်းအတာတွင်ဖြစ်သည်ဒါကြောင့်သာလဲတန်ဖိုးထားလို့ရာဖြစ်သည်အသက်လိုချစ်သည်အသက်နဲ့ရှိချစ်သည်ဆိုရင်သည်ကျွန်တော်အနေသဘောရတော့ကြွားရပူတယ်မဆိုခြင်းပါပြီအော်ချစ်သည်တယောက်ကိုတယောက်အသက်နဲ့ရှိ၍ချစ်ကြပါသည်ကျင်နာကြပါသည်တေရာသာဖွယ်သုံးလုံးကဆိုပါမည်အသက်ဆိုသည်ဘဝတစ်ခုရဲ့အတိုင်းအတာတွင်ဖြစ်သည်ဒါကြောင့်သာလဲတန်ဖိုးထားသူအရာဖြစ်သည်အသက်လိုချစ်သည်အသက်နဲ့ရှိချစ်သည်ဆိုရင်ဒီကျွန်တော်အနေသဘောရတော့ကြွားတယ်ပူတယ်မဆိုရင်ပါပြီငယ်ရချစ်လာသည်မှအချိန်တန်အရွယ်ရောက်တော့ဘဝခရီးကိုလက်တွဲခဲ့သည်ရဲရဲဝုန်းကြံ့ကြံ့ခိုင်ခိုင်ပါမဆိုရင်ထိုင်သည်ငယ်ကချစ်ချက်ချစ်တွေပူလာသည်နေ့တည်းများတော့အချစ်တွေပွားသဘောဟောနေ့တည်းပူလေကျွန်တော်ချစ်တွေပူလေအခုများတော့ထားကြမရှိအောင်ချစ်ရပါသည်ကျွန်တော်သေးသာကြည်သည်ကျွန်တော်သေးသာကြည်သည်အသက်တရားကျော်ကျွန်တော်ရရည်ဆိုရင်ဒီသူ့ကိုချစ်တယ်ချစ်တယ်ဘယ်များထားသွားပါရမည်ကျွန်တော်သူ့ကိုချစ်သည်အသက်နဲ့ရှိတစ်ချစ်သေးချစ်ပါမည်တယောက်ကိုတယောက်အသက်နဲ့ရှင်၍ချစ်ကြပါသည်ကျင်နာကြပါသည်တေရာတာဖွယ်သုံးလုံးကဆိုပါသည်အသက်ဆိုသည်ဘဝတစ်ခုရဲ့အတိုင်းအတာပဲဖြစ်သည်ဒါကြောင့်သာလဲခံဖို့ထားသူအရာဖြစ်သည်အသက်လိုချစ်သည်အသက်နဲ့ရှင်ချစ်သည်ဆိုရင်ဒီကျွန်တော်အနေသဘောရတော့ကြွားတယ်ပူတယ်မဆိုရင်ပါပြီငယ်ကချစ်လာသည်မှအချိန်တန်အရွယ်ရောက်တော့ဘဝခရီးကိုလက်တွဲခဲ့သည်ရဲရဲဝုန်းကြံ့ကြံ့ခိုင်ခိုင်ပါမဆိုရင်ထိုင်သည်ငယ်ကချစ်တဲ့ချစ်တီပူလာသည်နေ့တည်းများတော့အချစ်တွေပွားသဘောနေ့တည်းကိုလေကျွန်တော်ချစ်တီပူလေအခုများတော့ထားကြမရှိအောင်ချစ်ရပါသည်ကျွန်တော်သေးသာကြည်သည်ကျွန်တော်သေးသာကြည်သည်အသက်တရားကျော်ကျွန်တော်နေရပြီဆိုရင်ဒီသူ့ကိုချစ်တယ်ချစ်တယ်ဘယ်များတောင်ထားသွားပါရမည်ကျွန်တော်သူ့ကိုချစ်သည်အသက်နဲ့ရှိ၍တစ်ချစ်သေးချစ်ပါ